ဒီနေ့နေမာဂျူနီယာကစကော့တလန်နဲ့ကစားဖို့ရန်အတွက်ဘရာဇီးရဲ့နီးပြကခွင့်ပြုပေးမလားခွင့်မပြုပေးဘူးလားဆိုတာကိုဒီကနေ့ကျွန်တော်တို့အတူတကွသွားပြီးကြည့်ကြရအောင်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးအလွန်ကိုစိတ်ဝင်စားစရာကောင်းတယ်သူတို့ရဲ့အုပ်စုပွဲနောက်ဆုံးပွဲမှာကျွန်တော်တို့ရဲ့အချစ်တော်ကြီးနေမာကွင်းထဲထွက်ခွင့်ရှိမလားမရှိဘူးလားဆိုတာကိုဒီကနေ့ကျွန်တော်တို့အတူတကွသွားကြည့်ကြရအောင်အားလုံးမင်္ဂလာပါကျွန်တော်ကတော့မောင်ပီတာပါဒီကနေ့ပီတာ 2 YouTube channel ကနေကြိုဆိုလိုက်ပါတယ်အလွန်ကိုတာယာတဲ့နေ့တစ်နေ့ဖြစ်တယ်လို့အလွန်ကိုလည်းစိတ်ဝင်စားစရာကောင်းတဲ့နေ့တစ်နေ့လည်းဖြစ်ပါတယ်ကျွန်တော်တို့အချစ်တော်ဂျူနီယာနေမာရဲ့ပွဲလေးကိုကျွန်တော်တို့မြင်တွေ့ရမလားဒီနှစ်ကပတ်ဖလားမှာဒီနှစ်ကပတ်ဖလားတောင်မပြောတော့အုပ်စုပွဲမှာရောကျွန်တော်တို့မြင်တွေ့ရမလားဆိုတာကိုကျွန်တော်တို့အရန်ကိုစိတ်ဝင်စားတဲ့ညီကိုတွေအများကြီးရှိတယ်ဒီအကြောင်းအရာလေးကိုကျွန်တော်မပြောခင်ထုံးစံအတိုင်းကျွန်တော်ရဲ့အကောက်ကို like comment share subscribe လုပ်တော့ပြီးမမေ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ် okay ကျွန်တော်တို့သွားကြရအောင်ဒီကနေ့ဘရာဇီးရဲ့နီးပြကသူကလုံဝ interview တစ်ခုတည်းမှာသူကလုံးပြန်လုံးဝထုတ်ပြောလိုက်ပါပြီသူဘာပြောလာလဲဆိုတော့ဒီတစ်ခေါက်ဒီနောက်ဆုံးပွဲမှာစကော့တလန်နဲ့ကန်ရမယ်ပွဲမှာကျွန်တော်ရဲ့အချစ်တော်ကြီးနေမာကိုသူကကွင်းပွဲထုတ်ပေးတော့မယ်တဲ့ပွဲထုတ်ပေးမယ်ဆိုတော့နေမာကျွန်တော်တို့ကွင်းထဲမြင်တွေ့ရတော့မှာဖြစ်တယ်အရန်နေရာမှာထိုင်စရာမလိုဘဲနဲ့ကွင်းထဲအထိနေမာဝင်ကစားတာကိုကျွန်တော်တို့မြင်တွေ့ရတော့မှာဖြစ်တယ်စိတ်ဝင်စားစရာကောင်းတယ်ဒါပေမဲ့ဘရာဇီးအတွက်အလွန်ကိုစိတ်ဝမ်းနည်းစရာကောင်းတဲ့အကြောင်းအရာလေးတစ်ခုဖြစ်တယ်သူတို့ရဲ့တောင်ဘက်ချမ်းမှာပြေးတဲ့ referendum ကခြေထောက်နာသွားတယ်အနည်းဆုံး2ပတ်မဟုတ်ရင်3ပတ်အထိအနားယူရမယ်လို့သူတို့ရဲ့စစ်ဆေးခြင်းအရာမြင်တွေ့ရတာပေါ့နော်အဲ့ဒါကြောင့်ဘရာဇီးအတွက်အလုံးကိုစိတ်ဝင်စားစရာကောင်းတယ်ဝမ်းနည်းစရာလည်းကောင်းတယ်အကြောင်းအရာလေးတစ်ခုဖြစ်တယ်ဒါပေမဲ့ဘလို့ပဲဖြစ်ဘရာဇီးကတော့တက်သွားပြီဘရာဇီးရဲ့မော်ရိုကိုရဲ့စကော့တလန်ကတော့တက်သွားပြီသူတို့3ယောက်ကတော့အချင်းတီသူတို့3တင်းကတော့အချင်းတီတက်တယ်ဒါပေမဲ့အုပ်စု2အုပ်စုပါအုပ်စုတနေရာမှာသူတို့ကဘယ်သူရမလဲဆိုတာကိုကြည့်ရမှာပေါ့နော်အကယ်လို့ဘရာဇီးကနိုင်မယ်ဆိုရင်ဘရာဇီးကအုပ်စုပါနေရာမှာရောက်မယ်အုပ်စုပါနေရာမှာဆိုရင်အုပ်စု F ရဲ့အုပ်စု2နဲ့သူတို့တွေ့ရမှာဖြစ်တယ်အဲ့လိုမျိုးသူတို့တွေ့ရမှာဖြစ်တယ်အယံကိုကြည့်ချင်စရာကောင်းတယ်အဲ့ဒီသူတို့ပဲအုပ်စုနဲ့တွေ့ရမလဲအုပ်စုပါနဲ့အုပ်စု2လားဆိုတာကိုကျွန်တော်တို့နောက်ဗီဒီယိုမှာကျွန်တော် sharing လုပ်တော့မှာဖြစ်တယ်အဓိကဒီပွဲက24ရက်နေ့เนาะကျွန်တော်တို့မြင်တွေ့ရမှာဖြစ်တယ်24ရက်နေ့ကျရင်ဘရာဇီးနဲ့စကော့တလန်ရဲ့ပွဲလေးရှိတယ်ကျွန်တော်တို့ကသူတို့ကအားပေးကြရအောင်လို့ကျွန်တော်ပြောရင်းနဲ့ဒီကနေ့ကျွန်တော်ရဲ့ဗီဒီယိုကလစ်ကိုဒီမှာနဲ့ကျွန်တော်အဆုံးသတ်ချင်တယ်ကျွန်တော်ဗီဒီယိုကလစ်ကိုကြည့်တော့ဒီကိုမှရောက်တဲ့ကိုကြီးကြမှာချင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဗီဒီယိုကလစ်ကိုဒီမှာနဲ့အဆုံးသတ်လိုက်ပါတယ်ရောက်စရာရောက်စံကိုကျေးဇူးအများကြီးတင်ပါတယ်